အားလုံးပဲမင်္ဂလာပါဒီပိုင်းကတော့ဒုစာဘုံမဲအပိုင်း19ဖြစ်ပါတယ်အပိုင်း19ရောက်ရှိလာပါပြီဆိုတော့ဒီပိုင်းမှာဆိုရင်လည်းခိုနက်ကြီးရဲ့ fashion လမ်းတွေကိုတွေ့ကြရမှာဖြစ်ပါတယ်အဲပြီးတော့ကျွန်တော်တို့ဒီပိုင်းမှာနည်းနည်းလေးတစ်မျိုးဖြစ်နေပါလိမ့်မယ်ဘာလို့ဆိုတော့စောစောလေးကျွန်တော်တို့တတ်ထားပါတယ်အခုချိန်ထိနှီးပေါင်းစုံနဲ့ပါဝင်ပေးကြတဲ့လေးစားချစ်ခင်ရပါသော CDM PDF သူရဲကောင်းများပြည်သူအစိုးရ NUGR အထူးကျေးဇူးတင်ပါတယ်ဘိုတင် MOPFI မားကတ်တင်းကောင်းမှုနဲ့ရသမျှလစာလေးတွေကို NUGC မှာစုထားတဲ့ပြည်ပရောက်ကလစ်ကတယောက်ပါတော်လန်ရေးပြီးမှအတိုးနဲ့ကချင်လူပြိုဒုဝင်ကြီးလေးကိုတိမ့်မာပါလို့တကယ်ပါစတာပါတဲ့ခွင့်စားခွင့်ပေးနေနော်ငြိမ်းချမ်းသာရသော Federal နိုင်ငံသစ်စီအတူတူသွားကြရအောင်တဲ့ဆိုတော့ဒီစာလေးမှာဆိုရင်ခါတိုင်းပို့ပေးနေကြစာလေးတွေအပြင်စာလေးတွေတဲကပေါ့နော်စာသားလေးတွေအပြင်သူကဒီအစိုးရကိုလည်းကျေးဇူးတင်ကြောင်းပါတယ် PDF တွေ CDM တွေကိုလည်းကျေးဇူးတင်ကြောင်းပါတယ်နောက်ပြီးတော့ MOBFI ကဘိုတင်ပေါ့နော်ဘိုတင်ကဥတင်ထွန်းနိုင်ဥတင်ထွန်းနိုင်ကိုအဲဦးတင်ထွန်းနိုင်အရန်မားကတ်တင်းကောင်းပါတယ်ဘာလို့လို့ဆိုတော့ကျွန်တော်တို့အခုတလောမှာဆိုရင် ပြည်သူဘန်နာတိုက်ဖြတ်ဟုတ်လားကြည်အဲ့ဟာတွေ့လိုက်လားမတွေ့ပြည်သူဘန်နာနဲ့အဲဘာဆိုလားပေါ့နော်ဆိုတော့အဲဗိုတင်ပြတကယ်လည်းမားကတ်တင်းကောင်းပါတယ်အဲ့တော့သူရဲ့လစာလေးတွေကို NUGC မှာစုထားတဲ့ပြည်ပရောက်ကလစ်ကတယောက်ဖြစ်ပါတယ်တဲ့ပြည်ပကိုရောက်နေတဲ့ကျမတို့မြန်မာလူမျိုးတွေဟာဒေါ်လာရင်းမှာအင်တိုင်းအတိုင်းပါဝင်နေတယ်ဆိုတာကိုလည်းသိရှိရပါတယ်တချို့တွေကတော့ဒီပေါ့နော်ဒေါ်လာရင်းနဲ့ပတ်သက်လို့ပေါ့ပြက်ပြက်ဖြစ်နေတာကိုမြင်ရပေမဲ့တချို့တွေကတော့တကယ်ကိုသူတို့အလုံးချိန်ပြီးရင်အားတဲ့ချိန်တွေမှာကလစ်ကြတာလေးတွေတွေ့ရပါတယ်သူတို့ရင်ဖွင့်တာလေးတွေလည်းတွေ့ရပါတယ်သူတို့ရဲ့ပြည်ပရောက်နေတဲ့မိတ်ဆွေတငယ်ချင်းတွေရဲ့ status လေးတွေလည်းတွေ့ရပါတယ်အဲ့တော့တော်လန်ရေးကြီးပြီးမှပဲပေါ့နော်အတိုးနဲ့ပဲ NUG တဲကလူပြိုဝင်ကြီးလေးတွေကိုပေါ့နော်ခွန်ကြောင်ရပါလို့ဆိုတော့သူပြောတဲ့အတိုင်းပဲငြိမ်းချမ်းသာရသော Federal နိုင်ငံသစ်စီအတူတူသွားကြရအောင်ပါဟုတ်ကဲ့ပါသူစားဖို့မယ့်အဖွဲ့ကိုစားဖို့ပေးတဲ့အတွက်လည်းကျေးဇူးတင်ပါတယ်ခုနပြည်သူဘန်နာတီဆောက်ဖက်စစ်ဘန်နာတိုက်ဖြတ်မဟုတ်လားအဲ့ဒါမေးတဲ့လေးနေပါဘလို့မဖြေရမေးနေရလေးအဲ့အချောင်းကြီးကိုဟုတ်တယ်မလားပြည်သူဘန်နာတီဆောက်ဖက်စစ်ဘန်နာတိုက်ဖြတ်တိုက်ထောက်တယ်လေးတိုက်ဖြတ်ဆိုတော့ဒီစာလေးကိုပို့ပေးတဲ့အတွက်ကျေးဇူးတင်ပါတယ်။နောက်တစ်ဆောင်ကိုတော့ fashion လမ်းနဲ့တိုင်းချမဲ့ကြီးကန်းပေါ့နော်ဖတ်ပေးပါဦး။တိုင်းရချပြီးပါပြီ။အဲ့ဒီဘက်ကိုကျွန်တော်စီရောက်နေတဲ့စာလေးကိုကျွန်တော်ဖတ်ပြလိုက်ပါမယ်။တို့ပြည်သူတော်လှန်ရေးတပ်ဦး PRF မှရဲဘော်လွန်ညီတို့ PRF ကိုရောက်လာနေနော်။တားနေကောင်းလားတဲ့။ချစ်ခင်လေးစားတတိယစွာစာရေးလိုက်ပါတယ်။အရင်ကတော့ကျောင်းသားသမဂ္ဂကအမြင်ကက်เสียလူတင်ကျဲလေးတွေပေါ့တဲ့အခုတော့အဲ့လိုလူလေးတွေရဲ့စိတ်တက်နဲ့လောက်ရအတွက်ဂုဏ်ယူရပါတယ်တဲ့မြေဖြူကင်မဲ့လက်တစုံဟာတနက်ကင်နေရပြီစာတင်ကန်းမှာရှိနေရမယ့်ဆရာဟာတောတောင်ရှုံမြောင်းကြားကစကန်းမှာရှိနေရပြီတင်းကြီးတွေလေးလာခဲ့ရတဲ့ကလေးကအခုတော့စစ်တိုက်နေတွေပါလေးလာနေကြရပြီပေါ့တဲ့ဒီချင်းရဲ့ဆန္ဒကတော့တားရွှေကိုထမ်းလာတာမြင်ကျင်ပါတယ်ပေါ့တဲ့အောင်ပွဲနဲ့အတူကြောင်းပြန်လာတာမြင်ကျင်ပါတယ်တဲ့အဲအဲ့ဒါကြောင့်တီချေတို့လည်းနီလန်းပေါင်းစုံနဲ့ဆက်လက်တိုက်ပွဲဝင်နေပါတယ်တဲ့ကြောင်းကန်တင်းမှာထိုင်ပြီးတားလိုက်ရကာလာအတွေ့အကြုံတွေကိုရေရေမောမောနဲ့ပြောကြမယ်နော်တဲ့မှတားရဲ့တီချေတဲ့ဟောသူကဒီ PRF ကရဲဘော်လွန်ညီစီကိုသူဆီယံမှာပေးပို့လာပါနော်ဒါလို့ဒီလိုဟာလေးရဒါဘယ်လိုပြောရမလဲဒါလိုမျိုးတွေအများကြီးပဲမနော်ဥမာဒီကျွန်တော်စေကူရမယ်လူသက်ကယ်ရမယ်
လက်လက်တရားဟိုဆရာဝန်တွေကလည်းနောက်ဆုံးအခုလက်နက်တွေကင်နေရပြီပေါ့နော်အခုဒီဆိုတော့သူစာသင်ရမယ့်လူကအခုတော့ဒီလက်နက်ကင်ပြီးတော့ဒီဟိုဒီဖက်စစ်စစ်တပ်ကိုတွန်းလှန်နေရပြီပေါ့နော်အဲ့တော့တချိန်ချိန်မှာကျွန်တော်တို့တို့လည်းအဲကျောင်းကန်တင်းမှာအမြန်ဆုံးပြန်တွေ့နိုင်ပါစေလို့ကျွန်တော်လည်းအမြန်ဆုံးအိမ်ပြန်ရပါစေလို့ဆုတောင်းလိုက်ပါတယ်ဗျဟုတ်ဟုတ်ကဲ့ပါဒီတိုင်းစီကိုရောက်တဲ့ဆာနဲ့ပတ်သက်ပြီးတော့ဟိုဒီရက်ပိုင်းမှာဆိုရင်ဟိုတော်ရဲရ PDF တွေတချို့ပေါ့နော်တို့တင်ရတဲ့စတက်လေးတွေတွေ့ရတယ်အဲဒီစာတွေစတက်လေးတွေမှာဘာတွေရေးထားလဲဆိုတော့တို့ခန်းစားချက်ပေါ့နော်တို့ရဲ့ professional တွေကိုဆွတ်လုပ်ခဲ့ပြီးတော့တို့ကတော့ဒီမှာတိုက်ပွဲဝင်နေတယ်မျိုးပြမှာပေါ့နော်ဒီလိုမျိုးတချို့တွေကအကြောင်းတွေပြန်တက်နေကြတယ်ပုံမှန်လုပ်တွေပြန်လုပ်နေတယ်ပေါ့နော်ဟိုသူရိုက်ကူးရေးဓမ္မရာလည်းရိုက်ကူးရေးပြန်လုပ်တယ်ဆရာဝန်တွေကလည်းစိတ်ကူးတယ်ပေါ့နော်ဆိုတော့ဟိုသူတို့ကဒီတော်လန်ရေးကြီးအောင်မြင်သွားရင်ကိုယ့်ရဲ့ professional ဆိုပေမဲ့တစ်ကနေပြန်စားရမှာပေါ့နော်တချို့ဆိုရင်အိမ်နေဆုံးရှုံးနေပစ္စည်းတွေဆုံးရှုံးနေမိသားစုတွေဆုံးရှုံးနေအကုန်လုံးထားခဲ့ရတယ်တော်လန်ရေးအောင်မြင်ဖို့ပဲတွန်းလှုပ်နေကြရတယ်ဆိုတော့အဲ့ဒီ status လေးကိုကျွန်မဖတ်ရတာစိတ်မကောင်းပါဘူးဟိုအခုကြီးကန်းစီရောက်တဲ့စာလိုပဲပေါ့နော်ဟိုစာတင်ရမယ့်လက်တွေကတနက်ကင်နေရပေါ့နော်ဒါဟာလေမင်း online စစ်တပ်ရဲ့မကောင်းမှုကြောင့်လေဆိုတော့အမြန်ဆုံးအားလုံးတူတူအိမ်ပြန်ရပါစေလို့ကျွန်မတို့သူစာပို့မယ်ဆုတောင်းပေးပါတယ်အခုနောက်တစ်စာတော့အရန်စကားများတဲ့ကိုကနေပြီးတော့ဖတ်ပေးမှာဖြစ်ပါတယ်မင်းကန်းနော်စစ်တပ်ရဲ့အဲ့ဒါအတန်ကောင်းကောင်းဝင်ပါအနုတန်ပြီးတော့တူဆောပေါ်ပလတ်တင်ဟာငါတို့တူတူအလုံးလုပ်ခဲ့ကြရဲ့မင်းကငါထက်ငယ်ပြီးတော့ငါတော့မှအလုံးဝင်ခဲ့ပြီလေမင်းရန်တော်ရဲ့မင်းကိုမန်လေးမှာတော့မင်းနေပူတော်ကောမုံညာနေပူတော်နေပူတော်တချို့နေပူတော်နေပူတော်ကောမုံညာရဲ့ကကလေးတွေပါတတိယနေမှာပါတဲ့ငါတို့ပါရမီစင်ကြီးရာကတမိတ်လာဆုံးခဲ့ကြတယ်တဲ့ခင်သားကိုတဲ့မင်းစိတ်ကမရတာငါတိတယ်တကယ်ကမတရားတာကိုမခံတဲ့သူရန်ရင်းစဲမှာမင်းခင်တယောက်ကိုမတရားလုပ်လို့မင်းဝင်ထိုးခဲ့ရတယ်တဲ့မတရားမှုကိုမခံနိုင်ဘူးအခုဒယ်တင်နာပါလေတဲ့ငါတို့တူတူစူတီးခဲ့ရတဲ့အချိန်တွေကိုလွမ်းနေကွာတဲ့မင်းတို့မြူဒီရှန်နေပညာတတ်တွေကိုရမ်းလွားနေငါကျမ်းမာရေးကြောင့်သာဘမစားဘနခါရှိနော်မင်းတယောတန်လေးမင်းတယောတန်လေးအဲ့ဒါမင်းတဘောတန်လေးနဲ့စင်းတာဘာဘောရလဲမျက်မှန်ကြီးတက်ပြီးတော့မှန်မေးကာထားဘာမှမမြင်မစမ်းဘူးအေးတော့နည်းရပြီမမြင်မစမ်းနေဖတ်နေဒီတရားနဲ့လေးသွမ်းနေတဲ့ဒလုံးလက်လက်အိမ်အောင်ပြုတ်ပြီးတော့ရောက်သွားတယ်တတ်မကြည့်ဘူးမေးဘူးတကယ်ကမ္ဘာတော့မရအောင်လေတော့နေစမ်းနေတာဟုတ်ကဲ့ဘဝကြီးကိုဖြတ်ပြီးခဲ့တယ်အစားရရဒီမိဆိုင်ပါတဲ့ God be with you တဲ့ God bless you တဲ့အဲသူငယ်ချင်းပြောဖို့ထားတဲ့စာလေးဖြစ်မှာသူငယ်ချင်းကဒီစာရရလို့ရှိရင် musician ပေါ့နော်ဒါပေမဲ့လည်းဒါစာကြီးရဆရာဝမ်းမတော့ဘူးတည်တယ် musician စာကြီးဆရာဖယံဆရာဟုတ်ပူဇော်ဝိုင်းဟာသူကတော့အခုချိန်မှာသူတကယ်ကြီးဘယ်ရောက်နေလဲတော့မှမသိတဲ့အချိန်တွေတခုတော့ရောက်နေတာပါတော့အဲ့တော့တကယ်ကြီးတော့လည်းအမြန်ပြန်ပြီးဆက်ပြီးနေကြပါလို့တောင်းနေပါလေခွာဘာရှန်ဘာရှန်ဘာရှန်ကြောင်ပါအဲ့အခုဒီခါကျွန်တော်ဒါလေးထားလိုက်ပါစာရည်လိုပဲပြောရဲ့လေးညံ့နော်အပင်တွေကရေးရတယ်ဘာချမဲတဲ့တယ်လို့ဒီအကြူရမရရင်ကောင်းပါတယ်ရရင်ကျုံးပဲဆိုပါချခံလာတို့စာဖို့မဲ့အစီလေးကိုအမြဲတမ်းထောင်ဖြစ်ပါတယ်တဲ့အကျေးဇူးတင်ပါတယ်အစီအစဉ်တင်ဆက်တဲ့ကြီးနဲ့ခုအချင်းငတ်တို့ကိုလည်းအထူးကျေးဇူးတင်ပါတယ်ရပါတယ်စကားမဆက်ဆိုတဲ့အစီအစဉ်လို့လည်းအရန်သဘောကျပါတယ်တဲ့အဘသူရိုက်မဲတော့မသိဘူးနော်ချောချောသစင်းရဲ့စတိုင်ပြောဆိုဟန်လေးတွေကိုအရန်သဘောကျပါတယ်တဲ့ဘာလို့သစင်းဒီလေဘာလို့ကြားရလဲမသိဘူးနော်နေနေသင်လာကြရမြမပီနဲ့နှစ်ပေါင်း25နှစ်လောက်ဝေးနေသူမို့မြမလေးကိုအစိုးရတယောက်မှဒီရပိုင်းလေးရမှတည်ရတာစိတ်မရှိပါနဲ့နော်ဒီမှာလေဟောခဏလေးစကားပြန်ပြောလိုက်မယ်နော်ကျမတို့စာဖို့မယ်ကနေပြီးတော့ဟိုရက်ကနေပြီးဂီတာလေးမကြွမ်းမကြင်ဒီထားတဲ့ခြင်းလေးကိုတင်တော့ share ကြရပါတော့နော်တရက်ကြတော့ကျမလည်းအော်ဘယ်သူတွေများ share လဲဆိုပြီးကြည့်တော့အသ
ตางงเนี่ยเด้สู้รอสู้รอจ่าเนี่ยมั้ยเด้อะไรสู้มันไม่ได้แล้วสู้มันไม่ได้ไปบ้านมาเลยช่วยซ่อมมาแม่อุ้ยโทรไปมันดูดิชาเลยบ้าโอเคโอเคเออทีนี้ไปเนี่ยเสียงไม่ใช่บ้านเนี่ยเนาะนักงานเนี่ยช้ากันญาติปิดูฤดูกูฉิ่งที่อินไตอ้าไตเนี่ยตอนนี้โหป่าวินนี่ดาหมดอ้าตินท้าจ้าบ้าเนาะเด้ เมื่อเช้าเกี่ยวมาเย็นนี้กงเนี่ยยังคงมีมาอังเปลวเนี่ยดูเปลี่ยนทรงจ้าเมย์จ้ามาอยู่ใช่เนาะชิคกี้พายเพ่เมียนมาเนี่ยอ๋อตาดีตอนนี้ตอนเมียนมาเนาะตาเราดีนั่งเงี้ยช้าดีพี่เราดีตอนนี้วุฒิอาอินอาอะไรอาต้องคนใส่ป่าวเวนี่แหละดีไม่คลิปใช่ไหมวะเนาะไม่ยอมมาเล่นเลยยังไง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 
န်ခွန်အားဖြစ်ရပါတယ်လို့ကျေးဇူးတင်ပါတယ်ဟုတ်နောက်ဆက်တစ်ဆောင်ကိုဆိုတော့နောက်တစ်ဆောင်ကိုမိတ်ကက်တွေကြိုးပုံမယ်နော်ယော်နေရမယ်ပါနော်ခင်ဗျားမိတ်ကက်တွေကိုကလည်းနော်ဟိုဟိပေါ့လာတရားကိုခုမှလေးကိုပါ brand ကလော်ရီရဲ့ဒါနဲ့ဟိုအပိုင်း18တုံးမှာဟိုပါနော်ခိုးတော်တော်လေးနော်ဟိုမန့်နေတွေ့လိုက်တယ်နေပုံထိုင်ပုံ AC လွန်းနေအိမ်ကြီးရှင်မလေးဆိုပြီးတော့ဆက်ရှိအဲ့ဒီပရိသတ်တွေရဲ့မန့်နေပုံမှာရောနည်းနည်းဆက်ရှိကခိုးမှာယူတော့ပြန်အရင်တစ်ပတ်ကမင်းစော်လာသွားတယ်လားကျွန်တော်ထွက်လိုက်တာပြီးတော့ပြတ်သွားတော့ဩဟုတ်လားပြတ်သွားလားညီဝါညီမင်းတို့ထားခဲ့ရမှာမဟုတ်ဘူးလားပြတ်သွားတော့မဖြစ်နိုင်ဒီလိုပါပဲဗျာ။ဘွားရအလိုအလိုမကျေပတ်နေအောင်။အဲ့လိုသုံးမှတ်လေးညီရတယ်ပြောပါရဲ။ခေါ်ကတိမ်မွေးတယ်လို့ပြောတာအပြင်မှာရောတကယ်လား။ပြင်မှာလွားကနေလွားကနေ။တောင်းနေတော့မနေဘူးပြင်မှာ။ဟိုဒီမှာတောင်းနေရောက်တဲ့ရောက်နေစာလေးစာကသူ့ဘလော့ဘိုင်း NH NH ဘလော့ဘိုင်း NH မနော်ထိုင်။ LH တဲ့ဟုတ်ကဲ့။ LH ကဘယ်လိုပြင်မလဲ။ LH မှာကိုလူမုံတော့ကိုလူမန်ကိုလူမုံကိုလူမန်တို့ဒီလေရဆောစောလည်းရေးထားတော့နည်းနည်းဟိုဆိုရယ်ဘယ်လိုလုပ်လဲလုပ်လဲညီရယ်ကိုယ်ရဲ့ဒါကိုလူမန်ကိုမျိုးလာဖြစ်ပါတယ်ကိုလူမန်နဲ့အဖွဲတမ်းများအားလုံးကျမ်းပါပါလေအားလုံးတော့မပါဘူးနော်ဒါပေမဲ့သူအားလုံးကိုထပ်ထားပါတယ်ဘာလို့လဲတော့မသိပါဘူးဖွဲတမ်းများအားလုံးကိုမကျမ်းပါလေရေးနေတယ်နော်ကိုလူမန်နဲ့အဖွဲ့သားများအားလုံးကျမ်းပါပါလေ။စားလဲစားဆူလာလဲနည်းနည်းလျှော့လို့မပြောရဲပါဘူး။ဒါပေမဲ့ပြောလိုက်ပါပြီ။ညများတာဆူဝေးပါတဲ့။ကျောင်းမှာကျောင်းပြီးတဲ့ကိုဟုတ်တယ်အဲ့ဒါကြောင့်ဆူတာလေးဆော့ဆော့อ่ะ။မစီမတိုင်းကြောက်ရအောင်။ကျောင်းမှာကျောင်းပြီးတဲ့ကလေးအတွက်ကျောင်းလာတက်တဲ့ကောင်းရင်အဆူခံတယ်လို့ဟောတဲ့။အဲ့တကယ်ဟုတ်တယ်။အဲ့တကယ်ကျွန်တော်တို့ဒီကျောင်းတက်ပြီ။ဒီငယ်တော့လေးရအောင်တိတ်မကြသေးဘူး။ကျောင်းလေးရောက်ဟုတ်ရဲ့ तू ကမွေးတာဒီဒေါ်လိုင်းမှာမွေးလားဒေါ်လိုင်းမှာစီရီယမ်လောက်ထားမလားဟုတ်ဒေါ်လိုင်းမှာမွေးတာလေ तू ကစီရီယမ်ကြောင်းသားတယောက်မလားဟုတ်ဘူးဟုတ်တယ်ဘယ်ဟုတ်ဘူးလေဟုတ်တယ်မဒေါ်လိုင်းမှာမွေးတာဆိုဟိုဒီလိုပါပဲဒါကတိုင်းလိုင်းလေးရအောင်ဥပမာပေါ့ဒီဒုစာပုံမဲ့တက်တန်းနဲ့မင်းတက်တန်းအတူတူပဲလေဟုတ်လားဟုတ်တယ်လေလေဘူးဘူးမှားနေဒုစာပုံမဲ့ဖြစ်လာလို့ခိုးစွာမွေးလာအာအသက်တိတ်ကြီးတယ်အဲ့ဒီစာရီရတကယ်ဟုတ်ပါအเจ้าမှာအเจ้าပြည့်ရဲ့ကလေးတွေကအเจ้าတက်တဲ့ကောင်းနဲ့စူသားတူတူအဲ့ဒါတကယ်ဟုတ်ပါရဲ့ဟုတ်ပါရဲ့ရုပ်တင်ရဲ့ကောင်းနေကပို့ပြီးတော့ဖြစ်ပြောခံတဲ့အပိုင်းလေးတွေရှိရအောင်နော်အတွေ့အကြုံရှိရပုံမယ်လုံးပြီလေဆိုတာပါပြီးတော့ဟုတ်ကဲ့တော်လည်းလုံးပြီတယ်ပေါ့အော်ဒါမလုံးတဲ့ကောင်းနေနဲ့လုံးတဲ့ကောင်းနေတစ်ခါရပို့ပြီးအပြောခံရအောင်ရှိရအောင်အဲ့ဒါစိတ်ကူးပါဘူးသူပြောတယ်လည်းစိတ်ကူးပါဘူးတုံပြုံကြီးအစုခံပါမယ်တဲ့ဟင်းနေချက်ချက်ကျွေးမယ်မုတ်ပြေဝဲကျွေးမယ်ဆိုပြီးတော့ပြောင်းချက်တွေပေးထားတယ်နော်တဲ့တော်လည်းဤပြီးလို့တွေးကြီးပါတော်တော်လည်းပြီးတော့တွေးကြည့်ွားရင်တွေ့တယ်။တော်တော်လည်းပြီးတော့တွေးကြည့်ွားရင်တွေ့တယ်တဲ့။တွေးတူွားရတော့ဖြစ်တယ်။တွေးကြည့်ွားရတော့တွေးတူွားတယ်။တော်လည်းကာလာမကုန်းအောင်ထက်ကူအောင်ကျူလာတာလို့ပြောရင်ပါလား။ပါလာပြီ။တက်ဆိုင်သူကြီးကတော့ပါတော့တဲ့။သူ့တက်ဆိုင်သူကြီးကတော့တော့လိုက်ရပါကျေးဇူးအားကျေးမှာ။စိတ်ဆိုးပါနဲ့တော့တဲ့။အများအားပေးနေပါတယ်တဲ့။အဲအတပြားကစိတ်ကမကြပဲနဲ့နောက်မဆုပ်ပဲရဲငွေနဲ့အတူဆက်လက်တိုက်ပွဲဝင်နေပါတယ်တဲ့။အိမ်ပြန်လန်းတို့ထောက်ထူးကြပါလေဆိုပြီးတော့ထောက်ဖို့ရဲဘော်ပညာရေးတက်တာကလစ်ကလက်ထောက်ကတိကဆရာဝင်တဦးပါဒီကိုကျွန်တော်ဆက်ဆံပေးဦးလာဖြစ်ပါလေဆရာဝင်လေးတော့လက်ထောက်ကတိကဆရာမလေးတော့ဩဆရာဝင်လေးတော့ဒါပညာရေးတက်တာဆိုပါလေဩဆရာကျောင်းဆရာမနေပါလားတောင်ဖီပြန်ကျောင်းဆရာမတက်ပြပါလေဒါနေပြီးတော့ကိုလူမုံကိုလူမန်ကိုလူမန်ပြဖို့ရဖြစ်ပါလေဟောဒီကဘလော့ဘိုင် LA ဆိုတာလူမန်ဖြစ်လိမ့်မယ်ဘလော့ဘိုင်လူမန်ဖြစ်လိမ့်မယ်ဟုတ်တယ်အဲ့ဆိုဘလော့ဘိုင်လူမန်မှကိုလူမန်တို့ဘောအဲ့လိုမျိုးလား
Molly, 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 ตาไปออกไปแล้วแต่ไม่ติดหรอกเดี๋ยวย้ายเลยเอาไปแล้วสายีถ่ายน้ําแลใจยีถ่ายเลยย้ายเลยเนาะแอดมินนี่ดูมาเนี่ยดูมองเนี่ยไม่ค่อยเห็นเดี๋ยวจะมาได้ใครอ่ะมาดูเลยสรุปคนไหนดีอ่ะไหนๆๆมาจ้างได้แค่พี่อ่ะ IELTS for เนาะ 9.99 ชาโกกล้องมาโรลลิ่งเออมาเนี่ยมาด้วยอะไรเนาะไปอยู่เอ๊ะๆก่อนอ๋อถ้าอ่ะกล้องเหรอกล้องมาบาลุล่ะไอ้แกกล้องมาบาลเนาะไปมั้ยล่ะแล้วดีดีบ่เอาซีจีไอเนี่ยแท้เลยซีจีไอเนี่ยแท้อยู่อ่ะเนี่ยมามองได้ไกลกูอ่ะคู่เนี่ยเตียวพี่เตียวหลานจ้ะแกไม่เตียวเลยอ่ะไม่ได้ไกลอ่ะถ้าเจอกูอิญบักก็เลยเจอแกเนี่ยแกก็เลยอยู่เนาะอวยอ่ะเนี่ยอวยอ่ะเนี่ยอ่ะเนี่ยเนาะ อ่าจอกเองเนาะจอกเองจอกเองอยู่ดิจอกเองนี่มาคือจริงมาเยี่ยมดีเลยเนาะที่ตอนแรกพี่อยากแค่คิดอยากมีบ้านนี่เลยอ่ะรู้สิเนาะเฮ้ยนี่เดี๋ยวจะเอาที่มานี่จะได้เนี่ยเนาะที่จะติดจักมาให้อ่าเนาะแล้วพอรู้สิเนี่ยไอ้กลุ่มสิพี่เล่นแหละพี่เล่นใช้มวยบ่ ดูพี่เจี๊ยบพี่ว่าพอหันดีดูพี่เจี๊ยบพี่ว่าเด็กเป็นดูเกิดอะไรมาอย่างนี้ดีก็ได้เลยผมจะรู้ว่าอะไรเนาะดีจะมาเด็กก็ได้เนี่ยตรงเนี้ยยังคงคุณดูจ้าตั้งแต่ตัวจ้าแม่ตั้งมาบ้านดูบ้างเดี๋ยวทุกท่านจะมาเลยดีก็ได้เลยผมจะรู้ประมาณวัยรุ่นยาเลยสิวะดูเป็นมาดูเป็นมาตอนวัยรุ่นยาวะเลยตั้งแต่ตอนวัยรุ่นยาหนีมาบีแล้วดีเอ๊ะดีดีเปียกเลยดีเปียกเลยยังแก่ไม่กล้าละออกัสละนั่งสั่งงานอันนี้อัน
စင်းလုံးနေရတော့သူတို့ page မှာသွားပြီးစုံစမ်းလို့ရပါတယ်တစားဘယ်လောက်နေရမှာပြောပြပြောလိုက်ရမယ်ပြောလိုက်ရတယ်ပြောလိုက်တယ်ကဲဒီပြက်ကလေးလေးကို campaign ကလာတော့ကျွန်တော်တို့ဒီလဩဂတ်လ25ရက်နေ့ပေါ့နော်ဒီနေ့ဖြစ်လည်းဖြစ်မယ်ဗီဒီယို editor တွေချူချာနေလည်းနောက်နေ့ဖြစ်လည်းဖြစ်မယ်ပေါ့နော်ဒါပေမဲ့ campaign ကလာတော့ဩဂတ်လ25ရက်နေ့လေး September လ25ရက်နေ့အတွင်းပေါ့နော်ဒီပြက်ကလေးလေးရဲ့တန်ဖိုးကတော့ကျွန်တော်တို့ဘက်300ကျတက်มาပဲဖြစ်ပါတယ်ဒါပေမဲ့300ရဲနဲ့ဗျာစဉ်းစားကြည့်အရေးကြီးရဲ့ date တွေเนาะဒါပေမဲ့ပုံနေရောဒီပုံနေဆိုလဲဒီပုံเนี่ยတေချာသွားပြီးတော့ request လုပ်လာရဲ့ပုံလေးရေပေါ့เนาะအဲ့ပုံနေရောပြီးတော့အမှန်တမ်းပြဒါမျိုးက300ထပ်ပို့ပြီးတော့မကတန်တယ်ဗျာဒါပေမဲ့ဒီအကုန်လုံးအစင်ပြောင်းဆိုပြီးတော့300နဲ့ထားပေးထားပါဗောနော်ဒါကတော့ဒီ300နဲ့ထားပေးတယ်ဘယ်တော့ဗျာဘာပါလဲเนาะ300နဲ့ထားပေးလိုက်မယ်เนาะအကုန်ယူမယ်ဆို300နဲ့ထားပေးမယ်เนาะတန်ကျ300ရောင်းရဟုတ်တယ်။ဘာပြန်လိုက်တော့။ဘီးလိုက်တာလေတခါ။300ရဲ့။အဲဟုတ်တယ်။ဟုတ်တယ်မလားမ။အဒီပြက်ကလေးနဲ့မှာတော်လိုင်းရင်းနဲ့ပတ်သက်တဲ့ပေါ့နော်။အမှတ်တရဖြစ်ခဲ့တဲ့ date တွေနောက်ပြီးတော့ဟိုထင်းထင်းရှားရှားပေါ့နော်။ date တွေအများကြီးပါပါတယ်။နေ့ရက်တွေနေ့စွဲတွေတေချာလေးစရင်ပြုစုပြီးတော့အတက်နိုင်ဆုံးပါဝင်အောင်ထည့်ထားတယ်ပေါ့နော်။ဆိုတော့အကျမတို့ဒီပြက်ကလေးကိုဘတ်300နဲ့ရောင်းချမှာဖြစ်ပါတယ်။August 25နေ့ပြီးတော့ September 25အထိ campaign gala ရှိပါတယ်ဆိုတော့တခြားပြည်ပနိုင်ငံတွေအတွက်ကတော့သူ့ရဲ့ရောင်းချနိုင်တဲ့ဈေးနှုန်းကိုသူ့ရဲ့ page မှာတင်ပြထားပါတယ်ဆိုတော့ဒီပြက်ကလေးရဲ့ရောင်းချတဲ့ page ကတက်တက်ရှိပါတယ်အဲ့ page မှာသွားပြီးတော့မှာယူနိုင်ပါတယ်ကျမတို့ကိုမသိလို့ရှင်လဲ Messenger မှာလာမေးလို့ရပါတယ်လူမျိုးဘာသာမင်းစာသုံးလို့ရတယ်ဟုတ်ကဲ့ပါဆိုတော့ဒီအပိုင်း19ကိုเนาะခဏလေးရနာကြောက်ခဏမုန်းပြီဟုတ်လေပြီးရနာမိုင်းစကောပြီးပြီလေဒီလိုသမားနဲ့ပိတ်ဖို့အောင်နိုင်